哎，你嘛把我老师给转来嘛，你嘛都路边人啥干的，你这个。对，没有了。是啊，这个没有什么东西，你都干过，哎，是啊，我嘛说，是咯，哎，俺们这样呗，哎，行嘛。都来买米的吧，他。好的，哎，你看，你看，要不要？别嘛吧，饿了，哦，饿了，别嘛。好的，都来饿，哎嘛，过来来了，俺来把大龙米来点米吧。是吧？不是，那烂了嘛？烂米下不要的，烂米下不要，留点米还剩，搁那柜上。烂米下不要的，我啊，脑壳。拉吧，我跟我妈，我也拉吧哦。啊，来听你啊！就讲那吧，我听你讲妹妹。听你讲过呀，叫啥？你为什么不上一趟？我都要听你的，都要听你的，我来知道。不要不嘞，你这边那啥子？大爷听你的。这边林呢？哎，为什么你不来比赛呢？过门要去打一个。啊！你看不嘞？为什么都要听你的？对啊，学妹都没来路口啊！你啥干嘛的？学妹都要到当地来干的。妈妈，我了，哎，不要不要。我听你的歌。妈妈，我了，你说的吧？喏。反正你呢，哪个呀？不管讲什么，妈妈问你呢，哪个呀？是咯，那挺有的，是吧？都已经空了，好了是吧？是讲的皮皮没有，咱俩买的哦，把一点麻烦弄懵啊，都眼懵啊了嘞。个人家不如亲眼嘞，是吧？都估计是农村通达的作业，这到哪个国家？亲的，亲的，好了是吧？啊，过年来了呢，人家都厉害了啊！你呢？这边你老这边小家呀啦，萌娃呗，萌娃呗。这边恰到位上，啊，我说咱这边亲的，这边都没有恰到位上的，啊，都阿玲的，比都张曼亲的。这个听歌嘛，都来听歌嘛，都来羡慕啊！澳洲啊，啊哪里？国家新加坡，你那关注了咯？哦对，这边有奇妙啊的，别看讲，那这个朋友，而且嘛，把咱俩来说，啊，我听过喏，这个这边歌啊，独立都老那种。谢谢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 蒙蒙古勒帮着牛老古看啥的，对呀，那蒙呢？对，都到谁他妈念呀？对啦，念念呀，念念啦。啊，像我们古厝老些，把好多买点西的是哦，都是老些。你妈哩为啥一路弄出来点呢？哎，什么对啊？这边哩差没多点，现在来讲，过一阵子容易弄弄歪米了。我说我啥哩？喏，我怎么讲哩？我啥哩？哎，什么古巴边的古边容易的，现在过来。哎，羡慕都有光，你老样。我那时候，你家就老李哥阿三爷的，年龄往年家高呢，比他家比他的公公的，我都怕比他比他都大。今天晚上养的比他偏麻烦。哎呦，张妈现在的苦啊，肉，伢姑奶奶那么比他多，一里两年就崩。哎，这个张妈妈的，肉，伢姑奶奶里嘛肉，一看就肉，上面就是阿伯玩的表情嘛。阿伯，你那个天天一天玩。知道不？知道。我他妈从西雅图的西出这个，你要急的。家中没有的，不看重的，不留心重的是吧？天爷不会杀猪的，没米的，不如我嘛。哦，不如我们杀猪的看，发心发心呀。不如我们杀猪的发心嘛，啊，过年走的，就你来看一下。啊，老人民嘛，老就不稀得，不稀得那钱嘛，要不要我来带你呢？哎，看这完事完干呗，你看我。不啊嘛，阿爹嘛，阿浪机器，就这样的。给老人，你要说那最重视下来吧。好好，啥最近你来撇的？马上发现不老晒的看，哎看。最近你嘛，老啥比过去的嘛，来看的你呗。爱心爷爷啦，阿热心爷爷。哎老呗，哎热心嘛嘞呗，你要说那人专心来努力，撇你的卡车，他妈不听。哎妈妈，我嘞，阿爹嘛。阿爹嘛，妈妈我嘞，给转的嘛，阿爹嘛都不如陪你阿啥看，我们就这个。对，没呀嘞。阿爹嘛。没有什么东西，你都干过，哎，想好吧哟，是吧？哎，俺们这样呗，哎，行吧，都来买米的吧，他。好的，哎，你看，你看，要不要？别嘛吧，饿了，哦，饿了，别嘛。好的，都来饿，哎嘛，过来来嘛，俺来把大龙米来点米吧，是吧？不是，烂了嘛？我烂米下不要的，烂米下不要，留点米还剩，搁那柜上。烂米下不要的，我啊，脑壳，哎，不比的，我跟你说。跟你说，对没？毛主席那啥的，奶奶哎，那爹妈那过年有嘛那什么没？哎，老爹妈老嘟嘟来没衣服？哎，你妈妈脑壳，那哎你妈妈啥对不要？没啥不要？也咋咋没？我啊，身体吧。现在人家没身体吧？咱们家我没错，我说哎，我啥比不能没有比我们来说。
တကယ်လည်းဟိုနောက်ဆုံးရိုးသားကြတယ်ရိုးသားကြတာဖြစ်တယ်ညီမလေးဆိုရင်ရိုးသားလေးဖြစ်တယ်ဆိုတော့အကိုတို့လည်းတော်တော်လေးကိုဒီလိုစင်းကမရိုက်ဘူးရှားတယ်အကိုတို့ကဘောရမှာအချိန်မှဆိုစက်ကြော်တော့ဒီငယ်နဲ့ကောင်လေးပဲရိုက်ခဲ့ဘူးဆိုတော့ဒီစင်းမှာဆရာတို့ကလက်ကလေးကစာနော်ပါးလေးတိုင်တာကစာအရင်ကဘီယူဆိုင်နဲ့နူးနူးကပြင်မရှိသေးလဲဆိုတော့အဲ့ဒီအော်ဘယ်လိုပြောမလဲတပတ်ကလေးလားပဝါလေးကိုဒီလိုဆွဲလိုက်တာကစာအာအာရွာရိုက်တော့ကျတော့လူကဟာမင်းတော့ဦးလာဒါပေမဲ့အဲ့ဝတ္ထုစားဖတ်တဲ့အချိန်မှာတော့အဲ့နေရာကြီးကိုငါဘယ်လိုရမ်းရမလဲရင်တမမမျက်နှာမျက်နှာများတဲ့ကောင်လေးနော်တယောက်ပြီးတယောက်ကျွန်တော်ဟိုလိုပဲဟာဗာလေမမအုံးကအခုအန်ဒီဇိုင်းမဟုတ်တော့ဘူးနော်ပြိတ္တရီအန်ဒီဇိုင်းနေလည်းမကြည့်ပါနဲ့ဆိုစကားပြောရင်လည်းရိုင်းရိုင်းနေမှာပါဆိုတော့မမအုံးကာရက်တာဝင်နေလို့ပါလေအဲ့တော့မမအုံးကာရက်တာဘာလို့ဆိုင်ရောဆိုင်ရောရကျွမ်းကျွမ်းလာနေလဲကျွမ်းကျွမ်းလာပြီဟာလေဝေးလာတော့ဘဝကကျော်ဟိုဘာပြောမလဲတော်တော်လေးကိုကိုပဲအဲ့ဒီကာရက်တာကြီးကတော်တော်လေးစီးမြောခဲ့တယ်ဒီအခါကျတော့နောက်တစ်ခုကဒီကာရက်တာကိုလုပ်တဲ့အချိန်မှာလည်းပဲမော်ဒမတစ်ယောက်ကထိခိုက်မှုတွေရှိတယ်ဥပမာဆိုလို့ရှိရင်ဒီကင်းနေမှာဦးကဒီစင်းကိုအဲ့ဒါကျတော့ဝတ္ထုထဲမှာစဖတ်တဲ့အချိန်တွေကဘာဖြစ်နေလဲဆိုတော့ငါဒီစင်းကိုမြန်ရိုက်ခဲ့ရင်ငါဘယ်လိုလုပ်ရမလဲမသိဘူးပြီးတော့နောက်တစ်ခုကဘာထက်ရှိလဲဆိုတော့ဟိုပေါ့သူ့အဖေကိုသူမတက်ဖို့လာပြီးအခုတောင်းမနေတဲ့အချိန်မှာအခုရင်ထဲမှာအញ្ញံခံစားရတဲ့ feeling အဲ့ဝတ္ထုထဲမှာတွေကဆွဲနေတာတကယ်အပြင်မှာကျတော့လေတကယ်ခံစားရတယ်အဲ့ဒါလေအဲ့ဒါလေအမှတ်တရရှိတယ်နောက်တစ်ခုကကျတော့စတွေ့တွေ့ချင်းတိုက်တဲ့အခါသူလည်းလက်မောင်းပြုတ်ထွက်တယ်ကိုလည်းလက်မောင်းပြုတ်ထွက်သွားခင်းကြီးနဲ့ကိုနေရဘယ်လိုစဆုံလဲခံစားမိလားတောင်ကုန်းမော်ခင်းကြီးကလုံးလုံးလုံးနဲ့ကြေးတက်လာကွာကိုကလေကြည့်လာတာဆော့ပြီးတော့အဲ့မှာဒုံးလိုဝင်လိုက်တာဘယ်နှခေါက်ရရလဲကိုရမင်းအော်နေလည်းမမမယူတော့ပဲငါမပြောတော့ဟုတ်တယ်ဟုတ်တယ်နားလိုက်တာရုပ်ကြအိုင်းနဲ့တိုက်တယ်ကဟုတ်တယ်တိုက်တာဒုံးတော့ပဲအဲ့ရောသူ့ကိုတစ်ခါရဲ့ပြင်အထားလေးပဲခင်းစင်းပြေးလာလမောင်းအဲ့လိုနေရကျော်ແລະເຈົ້າເລີຍກ້າວແນ່ນອນໂຕດີກ້າມາລະປາແດ່ອັດຕາແດ່ອ່າລົງວ່າຍັງຍັງສິນດີແນ່ເນາະອັນລົງຍໍເນາະສິນຍານວ່າຍັງຕິ້ວສອງນີ້ຍໍມາຍຊູໂລປິ້ວມາທູມໍໂລອະກົ່ງລົງບໍເນາະມາຍຊູແມ່ນນາໂລອະກົ່ງລົງກະຕໍ່ຕໍ່ລີ້ແລ້ວເວອູ້ອູ້ໂຫມາລີອູ້ຍ້າຍອອງໂນລີ້ອູ້ຍ້າຍເດດີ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 ໂລອະກົ່ງລົງກະລີ້ຕໍ່ຕໍ່ລີ້ໂຫລະດ້ວຍຂໍແດ່ລະດ້ວຍຂໍອະກົ່ງດີກ້າດາໂຄວິດບໍ່ໄດ້ງານຍັງຍ້າຍເຂດແດ່ກ້າບໍເນາະဟိုအကြီးကြီးနဲ့တွေ့ရချင်းမှာကိုရီးယားနေနေတော့စိတ်ပူတာပေါ့လေဒါပေမဲ့အကောင်လုံးကတကယ်လက်တွဲခေါ်တယ်ပြီးတော့အငယ်နေနဲ့ကိုရိုးနီယောက်နော်တော်တော်လေးကိုစူးစမ်းရတယ် main character တွေလည်းဖြစ်တယ်ပြီးတော့ဒီဇက်ကိုစပြီးဖန်ကြီးခဲ့တာကိုရိုးနီယောက်ဖြစ်နေအောင်နော်ဆက်ခါကျတော့ဒီဇက်ကြီးကိုတော်တော်လေးကိုလည်းစူးစမ်းခဲ့ရတယ်လို့ဟိုဆရာတို့အကောင်လုံးကတင်တာပေါ့တင်တော့အကောင်လုံးလည်းဒီလည်းကျေးဇူးတင်ပါတယ်လို့အဲ့တော့အကောင်ဆုံးကားလေးထွက်လာပါတယ်တခုကိုသွားမယ်ဆိုဝဲလေးကွာမင်းရလေကွာစိုးကြရအဲ့လိုမျိုးပြောနော်နားလေပါလေနိုဝင်ဘာ29ညာ9နာရီပတ်စံတနင်္လာနေ့တောက်ကြမှာဆိုရင် MRT4 channel ကနေပေါ့ဗောနော်လာတော့မှာဖြစ်ပါတယ်29ရက်နေ့ကစရအပိုင်း10ဆက်ကြည့်ရမှာအပိုင်း10ဆက်ကြည့်ရမှာဗောနော် group ပါမလားအပိုင်းဟိုလာဆောင်ပါမလား6လခုနဲ့လာအဲ့လာမှာဗောအရှိပိုင်းရအရှိပိုင်းတော့ပါမှာမဟုတ်လားချာတာအဲ့တော့ဒီနှစ်ယောက်ကိုအားလုံးကအဲ့ဆင်ကြလို့ရှင်တော့ဝိုင်းပြီးတော့ဟိုပြောပြရမယ်ချစ်ပေးပါလို့ချစ်ပေးပါတော့ဒီစဉ်ကလည်းပဲဒီကားထဲမှာဆိုလို့ရှိရင်တကယ်တော်တော်ဆိုးထတာပေါ့နော်။ဒါဆိုတော့ဒီဇကားတရအတိုင်းဆိုလို့ရှိရင်ဝတ္ထုတရအတိုင်းဆိုရင်ဟိုဒီခင်ခင်ဆိုပြီးတော့ Facebook မှာတစ်ခါတက်လာရင်ငါတို့ဒုက္ခပဲအဲ့လိုမျိုးခံစားရပါလို့ဆိုတော့ဘာသာတက်တာ तू က share လိုက်သေးတာ။ဟောရဲခင်ကြီးကိုတတိယနေတယ်တဲ့။အင်မီမြန်လည်းအော်ပါလေအင်မီမြန်ကိုလည်းဖတ်ထားတယ်။နောက်ထပ်ဘာလုပ်လဲ။ကိုရှိသေးရလေနောက်တစ်ယောက်ရှိသေးတယ်။အဲ့တော့မိမ3ယောက်ချားမှာအကော3ယောက်ကတော့တတိယတယ်အိုက်စင်ကဆက်ခါကျတော့အဲ့လိုမျိုးကြီးစာကြီးတက်လာတဲ့အချိန်မှာအော်ငါတိ ਊ ဆောင်ခဲ့တကယ်အတိုင်းတိ ਊ ဆောင်ခဲ့ရပဲလို့ပြစ်တာငါဆဲတော့မှာပဲဆိုရဲအတွေးနဲ့တော်တော်လေးကိုလန့်ခဲ့ရပါတယ်အဲ့တော့ကျွန်တော် mention ခေါ်သေးတာဘတ်ဘွိုင်းလေးပါကိုမမဟုတ်တဲ့ရှင်းမလို့လဲအဲ့ဒီအကောင့်ထဲမှာတို့ကတော့ရှိရလေရှိတော့ post တစ်ခုတင်လိုက်တိုင်းတို့ကလမ်းနောက်ရအကောကတကယ်ကိုအပြင်မှာကိုမျက်နှာပူတာအပြင်မှာကိုမျက်နှာပူတာစကားထဲမှာတော့တော်တော်လေးရိုက်ခဲ့တယ်ဒါပေမဲ့အပြင်မှာဆိုမျက်နှာပူတာဒါပဲတကယ်လည်းရိုက်လိုက်တော့အဲ့မျက်နှာများတဲ့ဇက်ကောင်ပေါ့အဲ့တင်ကောင်းလေကိုကြီးတကယ်ဝင်တယ်မမောင်ဦးတကယ်ဝင်တယ်ဘလို့ဒါတော့ပွေးအစ်မအစ်မတော့အဲ့လိုမဟုတ်ပါဘူးနော်ဇက်ကားထဲမှာဟိုကညီမလေးဆိုလို့ရှိရင်လေဟိုကမှဒီမလေးအက်တစ်လုပ်တဲ့အချိန်မှာကိုတော့ကြည့်ရှင်းပါတော့ခင်းကြီးကိုတော့ကြည့်ရတော့ကြည့်ရင်မခင်းကြီးကခုံပေါက်တယ်ခုံပေါက်တယ်ဟာခင်းကြီးအိုက်တင်လေးတော့လုတ်ခဲ့တာလို့ကိုရဲ့လုတ်တော့ကကျွန်တော်ကဆက်ပေးနေတာဟိုသိရမလားဟာကိုဘလို့ဘလို့ခေါ်လားဟမ်အကိုဘလို့ဖြစ်တယ်မရဘူးအကိုအော်ဗလာခင်းပြန်တော့မယ်အဲ့စကားလုံးကသူ့ရဲ့အတုံးတော့ခင်းရလည်း၎င်းနေပြန်တယ်အကောရိုက်ခွင်းခင်းရလည်း၎င်းနေပြန်တယ်အကောနားလိုက်နေပါဦးကွာပြန်တယ်အကောဆိုမြင်တော့မယ်အော်သူ့ရဲ့စကားလုံးကအမြင်ခင်းပြန်တော့မယ်
အကွာကျော်ခင်းချောက်တယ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 ်ခင်းဘာမှမသိခင်းချောက်တယ်ခင်းချောက်တယ်ဆိုတော့နောက်ကြခင်းချောက်တယ်ခင်းချောက်တယ်ဆိုပြီးတော့တစ်ခွေလုံးကနောက်တယ်ပြီးလို့ရှိရင်ခင်းရောက်လာတယ်ကအဲခင်းကချောက်လဲချောက်တစ်ချစ်လဲချစ်တယ်ဆိုတော့အဲ့ဒါချစ်စရာလဲကောင်းမှာပြေကကြတော့တကယ်သူ့ရဲ့ item တွေကလှုပ်လှုပ်ရွာလေးနဲ့ဟိုအသေးရစရာကောင်းတဲ့စက်ကြောတက်ကောင်းမှာလေးကိုတကယ်မြင်ရမှာပါလှုပ်လေးရောအငိမ်လေးရောနော်အကုန်ပါတယ်ဟုတ်ကောင်းလေးကိုလှုပ်ထားတယ်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါခင်ဗျာတက်တယ်လည်းအားပေးပါအောင်လို့အမှားလေးပါပါလို့ရှင်လည်းဟိုလားတို့တောင်းမှတ်ပါတယ်နားလည်ပြပါနော်အားလုံးပြောအောင်လို့ဒါဆက်စပ်နောက်လေးနဲ့ဖြည့်ပြီးတော့ဖြစ်ပါတယ်ဆိုတော့ကျေးဇူးမမောင်ဦးနေနဲ့ character ဖြစ်နေတဲ့အတွက်ကြောင့်ဇာကားထွက်လာရင်တော့နားလည်ပါပါဒီ interview မှာတော့အတူတူဟာဘာလိုကြီးဖြစ်သွားလဲလို့ဖြစ်ဖြစ်ပါပါဒီ character အတူတူ character တော့မဟုတ်ပါဘူးနားလည်ပြပါကျေးဇူးပါ